ကစင်းနိုင်ငံတိုင်းနိုင်ငံမှာရဲတပ်ဖွဲ့ဆိုတာပြည်သူလူထုရဲ့အတွဲစည်းလုံခြုံရေးဖြစ်ပါတယ်။နိုင်ငံတော်အကြီးအကဲတွေကနေပြီးတော့မှဒီအောက်ခြေပြည်သူလူထုအထိလုံခြုံရေးကိစ္စအဝအဝအတွက်အဓိကတာဝန်ရှိတာရဲတပ်ဖွဲ့ဖြစ်ပါတယ်။ဒီနိုင်ငံမှာပြည်ထနာကိစ္စတစ်ခုခုပေါ်တိုင်းပေါ်တိုင်းမှာအများတန်းဝေဖန်ခံရတဲ့အဖွဲ့အစည်းကရဲတပ်ဖွဲ့ဖြစ်ပါတယ်။ကျွန်တော်တို့ဒီတစ်ပတ် DPP ဒီပတ်မှာရဲတပ်ဖွဲ့ပြည်ပြင်ပြောင်းလဲရေးနဲ့ပတ်သက်ပြီးတော့မှဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်။ကျွန်တော်နေပြည်တော်မှာရဲတပ်ဖွဲ့ပြည်ပြင်ပြောင်းလဲရေး DPP debate အတွက်ကျွန်တော်ဖိတ်ကြားထားသူတွေနဲ့ကျွန်တော်အရင်ဆုံးမိတ်ဆက်ပေးပါမယ်ပထမတူကတော့ဒုရဲမှုဟောင်းမိုးရံနိုင်ဖြစ်ပါတယ်နောက်တူကတော့ရဲမှုချုပ်ငိမ့်ဦးဝင်းကောင်ဖြစ်ပါတယ်နောက်တူကတော့ဦးခင်စောဖြစ်ပါတယ်ပြည်တော်စုဥပဒေဆိုင်ရာအထောက်အကူပေးရေးအဖွဲ့ရဲ့အတွင်းမှုဖြစ်ပါတယ်နောက်ဆုံးတူကတော့ပြည်တော်စုတရားလွှတ်တော်ချုပ်မှာဒုတိယညွှန်ကြားမှုချုပ်ဖြစ်တဲ့တာဝန်ထမ်းဆောင်ဖူးတဲ့ဦးအောင်ဝင်းဖြစ်ပါတယ်ကျွန်တော်တို့ကြိုဆိုလိုက်အောင်ပါpress kit မှာလည်းကျွန်တော်ရေးထားသလိုပါပဲကျွန်တော်တို့နေပြီးတော့မှဖြစ်တဲ့ဒီကလေးလေးတော့မဖွဲ့မရပြုလုပ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှလုပ်ငန်းစဉ်တွေအပေါ်မှာဝေဖန်တာတွေဖြစ်လာတယ်။ဆရာမိုးရနိုင်နေနေလောလောလတ်လတ်ပဲရဲလုပ်ငန်းတွေကနေပြီးတော့မှနားယူထားတဲ့လူဖြစ်တဲ့ခါကြောင့်လူတွေမယုံမကြည်ဖြစ်နေတယ်အားမရဖြစ်နေတဲ့အပေါ်မှာဆရာအပြင်းအထန်ထွက်ကြည့်လိုက်တဲ့ခါကျတော့ဘယ်လိုပြန်မြင်ရလဲဒီအပေါ်မှာဘယ်လိုခံစားရလဲရဲတပ်ဖွဲ့ကဒီပဲအမှုပဲလာတိုင်းတိုင်းပေါ့နော်ဒါချိန်နဲ့တပြင်းကြီးအမှုဖွင့်ရမယ်တနည်းအားဖြင့်ရဲတပ်ဖွဲ့ရဲ့အရှင်ပေါ့ယူရမယ့်အပိုင်းမှာနှောက်နှေးတယ်ပေါ့နှောက်နှေးတဲ့အခါရောက်တော့ပြည်သူကအားမရဘူးအမှုတစ်ခုလာတိုင်းနေဆိုရင်ဂါစီယာတခါမေးတယ်ဂါစီယာမေးပြီးတောင်းမှုကမေးတယ်တခါတောင်းမှုကမေးပြီးတော့မပြီးသေးဘူးဟိုစခန်းမှုပြန်ပြီးတော့ထပ်မေးနေတယ်တကယ်တမ်းကဟိုရဲစခန်းကိုလာတိုင်းလို့ရှိရင်ဟိုအမှုတိုင်းကမှန်တယ်လို့မဆိုလို့ပါဘူးရဲတပ်ဖွဲ့ကအရှင်ယူတဲ့အပိုင်းမှာဟိုထိတိယောက်မြန်မြန်ဆန်ဆန်မဆောင်ရဘူးမဆောင်ရတဲ့အခါရဲတပ်ဖွဲ့ကိုအများကြီးအထင်မှားစေတယ်ရဲတပ်ဖွဲ့ကုန်တိခါကြာစီပါတယ်ဟုတ်ကဲ့အဲ့လိုဖြစ်တာကဘယ်လိုကြောင့်ဖြစ်တယ်လို့ဆရာထင်လဲအမှုကြီးဒီရဲစခန်းတကွာအမှုကြီးတက်တယ်ဥမာမရင်းမှုလူတတ်မှုဒီလိုတက်လို့ရှင်သူကအထက်ကြီးကဲတွေကမကြိုက်ဘူးမကြိုက်တဲ့ခါရောက်တော့ဒီအမှုကြီးတွေတက်လာလို့ရှင်မင်းဘာမလို့လို့ကြိုတင်ကာကွယ်မှုမင်းဘယ်ဟာတွေမဖမ်းလို့ဖိအားတွေပေးတယ်အဲ့တော့အမှုတစ်ခုတက်လာလို့ရှင်မရင်းမှုလာတိုင်ဦးတော့ရဲကဘာလုပ်တုံဆိုတော့မရင်းမှုတိုင်3ခွန်6တိုင်မဖွင့်တော့ဘာဖြစ်လဲဟို9တက်3ခွန်6မင်းဆောင်9တက်တက်ဆိုပြီးတော့ဒါဟူအထောက်ကျန်စီတယ်ဆိုပြီးတော့ twist ထဲပေါ့ရဲရဲတဘောကပညာတွေပြလာအဲ့မှာနေကိုကဟိုစပြီးတော့မှားလာတယ်အဲ့တော့ဒီကတော့အပေါ်ကနေဖိအားတွေရှိနေတယ်အစီအစဉ်ဖိအားတွေရဲတက်ဖွဲ့တွေခံနေရတယ်မှန်တယ်ဘာကြောင့်အမလူတတ်မှုဖြစ်နေသေသွားပြီခေါက်ကြနှစ်ကြပြီသေသွားပြီလာတိုင်းလဲဘာလို့တော့ရဲရဲရောက်တော့အာမာ3နှစ်ထဲမဖွင့်နဲ့ဟောစသည်ဖြင့်အ326ဖွင့်ခံဖွင့်ပြီးမှဆေးရုံမှာသေတယ်လို့ပြီးမှပုံမှပြောင်းတယ်ตัวเดี๋ยวမျိုးလေးนี่ဖိအားတွေပြီးတယ်ကျွန်တော်တင်နေအဲ့ဒါဆိုလို့ရှိရင်ဆရာရဲမှုချုပ်အဆင့်ထိတောင်ဝန်ထမ်းဆောင်ခဲ့တယ်နည်းတဲ့အဆင့်တော့မဟုတ်ဘူးဆရာကိုယ်တိုင်ဖိအားပေးခဲ့တာမျိုးရှိခဲ့သလားဒါမှမဟုတ်ရင်ဆရာပြောနေတာဟာဘယ်လောက်ထိမှန်ကန်တယ်ဆရာအဲ့ဒါလေးရှင်းပြပါလားရဲလုံငန်းမှာအဓိကဟာအမှုတွေကိုစုံစမ်းဖော်ထုတ်နိုင်တာဟာရဲတယောက်ရဲ့စွမ်းရည်မဟုတ်ဘူးအမှုတွေမဖြစ်ပွားနိုင်အောင်ကြိုတင်ကာကွယ်နိုင်တဲ့စွမ်းရည်ရှိရမယ်အဲ့ဒီကြိုတင်ကာကွယ်တယ်ဆိုတာပြည်သူလူထုကိုနော်ဆာဗစ်ပေးတဲ့လုပ်ငန်းနဲ့ကြိုတင်ကာကွယ်ရမှာအဲ့တော့ကျွန်တော်တို့ကအမှုဖြစ်တာဟာဒါတောင်းအောင်ရှိသူရဲ့အပြစ်မဟုတ်ကိုကိစ္စမဟုတ်ကိုကိစ္စမဟုတ်ဖြစ်တဲ့မြောက်ဥစ္စာကိုဖော်ထုတ်ပေးရမယ်အမှုကိုမဖော်ထုတ်နိုင်ဘူးလားဆိုတော့ကျွန်တော်တို့ကအဲ့ဒီဥစ္စာကိုအပြစ်ပေးရတာမရှိဘူးကနေဒီလောက်ကြံခံရတဲ့အမှုတော့မှမပေါ်တာပဲဗျာနော်ပေါ်ကျင်တဲ့အမှုပေါ်ရင်မပေါ်ကျင်တဲ့အမှုနေမယ်ကျွန်တော်တို့ကတက်တေကန်ထောက်ထားတွေဘယ်လိုရသလဲနော်အခင်းဖြစ်ရက်ကိုဘယ်လိုစစ်ဆေးခဲ့သလဲဘာတွေချို့ရင်းနေတယ်လဲဘာတွေအားနေနေတယ်လဲကိုနဲ့ပြိုင်မဲ့လူစုကဘလောက်အထိများဥပဒေကြွန့်ကျင်ပြီးတော့ထွက်ပေါက်တွေကိုဘလောက်အထိငားလေတယ်တက်တေကံပစ္စည်းတွေကိုဘလောက်ဖျောက်ဖျက်ပြစ်နိုင်တယ်လဲဒီအပေါ်မှာလူစုနဲ့ရဲတို့ရဲ့အားပြိုင်မှုဖြစ်တယ်ဒါကြောင့်မလို့ဖြစ်တဲ့အမှုတိုင်းကိုပေါ်ရမယ်လို့လည်းကျွန်တော်တို့ pressure မပေးဘူးအဲ့ဒါဆိုရင်ရှင်ကျွန်တော်တို့ကတစ်ခုပြန်ပေါ်လာတော့ပဲဆရာဘာလို့ဆိုကျွန်တော်တို့ဒီမှာအမှုကြီးကြီးတွေအများကြီးစိတ်ဝင်စားတဲ့အမှုတွေအများကြီးရှိခဲ့ရှိတယ်အဲ့တော့ရဲတွေကညံကစားတဲ့နေရာမှာလူစုတွေလောက်ညံမကောင်းလို့ဖြစ်သွားတာဒီလိုညံမကောင်းလို့လည်းဖြစ်နိုင်တယ်နော်အမျိုးဆုံးဖြစ်နိုင်တယ်ပေါ့ကျွန်တော်ဆိုတဲ့ဥစ္စာကဖော်ထုတ်မှုရခြင်းမရခြင်းဒီရဲတစ်ခုတည်းရဲ့အပြစ်လို့လည်းပြောလို့မရဘူးပြောလို့မရဘူးစနစ်ရဲ့အပြစ်လည်းဖြစ်နိုင်တယ်ရဲရဲ့အပြစ်လည်းဖြစ်နိုင်တယ်လုံထုံးလုံကြီးရဲ့အပြစ်လည်းဖြစ်နိုင်တယ်ခဏလေးပြီးတော့မှကျွန်တော်တို့ဆက်ဆွေးနေတာပါဆရာဆရာကပြည်တော်စုဥပဒေဆိုင်ရာအထောက်အကူပေးအဖွဲ့အတွင်းမှုဖြစ်ပါတယ်အမှုတွေအများကြီးဆရာတို့စီရောက်တဲ့အပိုင်းမှာရဲရဲ့ခဏလေးလုံထုံးလုံကြီးအပိုင်းတွေစွန့်ဆောင်ရေးအပိုင်းတွေပတ်သက်ပြီးတော့မှဘယ်လောက်ထိပြဿနာတွေရှိနေတယ်လဲဘယ်လောက်ထိတိုးတက်လာတယ်ကျွန်တော်အဲ့ဒါလေးအကြံဉာဏ်သိချင်ပါတယ်ဆရာကျွန်တော်တို့ဥရေဆိုင်ရာအထောက်အကူပေးအဖွဲ့ရဲ့အဓိကရည်မှန်းချက်က
ပြည်သူလူထုကိုပြင်းမှုနဲ့ပတ်သက်ပြီးတော့ဆွဆွဲခံရတယ်ဖမ်းဆီးခံရတယ်ထိန်းသိမ်းခံရတယ်ချုပ်နှောင်ခံရနေရနေအချိန်ကနေစပြီးတော့အကျဉ်းတောင်ကိုရောက်တဲ့အချိန်ထိကျွန်တော်တို့အခမဲ့ဥတွေအထောက်ကူပေးဖို့ပြည်တော်စုဥတွေဆိုင်ရာအထောက်ကူပေးအဖွဲ့ဥပဒေရကျွန်တော်တို့လုပ်တာပါကျွန်တော်ရှင်းလင်းတင်ပြခြင်းတာကျွန်တော်တို့ကအာဏာပိုင်အဖွဲ့အစည်းမဟုတ်ပါဘူးပြည်သူလူထုတိုင်ကြားလာတဲ့ဆာရက်ပြည်မှာကြည့်ပြီးတော့ဥရင်းနဲ့အညီဆောင်ရမယ့်ကိစ္စတွေမဆောင်ရက်ထားတာခုနပြောတဲ့ဆောင်ရမယ့်ကိစ္စတွေကိုဆောင်ရက်တဲ့နေရာမှာကြံ့ကြာမှုတွေရှိတာအောက်ချိန်မှာလုံနေတဲ့အဖြစ်ပြက်အမှန်တွေကိုတော့ကျွန်တော်တို့ပါဝင်ဆောင်ရွက်ပါတယ်အဓိကတော့ဆရာတို့ case တွေထဲမှာရဲနဲ့ပတ်သက်တဲ့လူတွေရဲ့တိုင်တန်းချက်တွေကဘယ်လောက်ထိပါမလဲဆရာအများဆုံးကတော့အမှုမဖွင့်ပေးတဲ့ကိစ္စတွေပဲဒုတိယအများဆုံးကတော့အမှုဖြစ်ပေမဲ့မှန်ကန်တိကျတဲ့တကယ်တရားစွဲရမယ့်လူကိုစုံစမ်းမဖော်ထုတ်ခဲနဲ့ကြံ့ကြာနေတဲ့ကိစ္စပါဒီကနေ့အချိန်ဒီမှာကမှုခင်းချစင်းရေးဆိုတာကိုကိန်းကနန်းနဲ့ပြကျင်လို့အမှုမဖွင့်ပေးတဲ့ပြဿနာပြည်သူလူထုဒီကနေ့ခံစားနေရတဲ့အရင်းခံပြဿနာဖြစ်တဲ့ပြပြကျင်ကောင်းပါရဲ့ဆရာအခုဆိုရင်ဆရာတို့ပြောတဲ့အပိုင်းမှာရဲပိုင်းလို့တော်တော်စုံသွားတော့ကျွန်တော်တို့ကဆရာတရားရေးဘက်ကလာတော့လေရဲနဲ့တရားရုံးနေနဲ့လုတ်တဲ့အပိုင်းမှာရောဘာတွေထပ်ပြင်စရာတွေရှိနေသလဲပေါ့လေကျွန်တော်အဲ့ဒါလေးသိချင်ပါတယ်ပြင်စရာတော့လောလောဆယ်မရှိဘူးလို့ပြောရမှာပဲဒါပေမဲ့ဘာလို့လဲရှိနေတဲ့ရဲလက်ဆွဲဥပဒေတွေဒါတွေနဲ့အကောင့်ထဲပေါ်ဖို့ကလုံးဝလိုအပ်နေတာတော့သိကြပါတယ်အဲ့တော့အဲ့ဒီလက်ဆွဲတွေကိုအတိအကျအတိအကျမလိုက်တာဥပဒေတွေကောင်းဆရာပြောဘူးလေခဏခဏဒါအင်္ဂလိပ်ခေတ်ကရေးဆွဲခဲ့တဲ့အင်မတန်ကောင်းတဲ့ဗမာပြည်မှာဥပဒေတွေရှိတယ်သို့တော်လည်းပဲလက်တွေ့မကျင့်တုံးဟုတ်ပါတယ်ရဲရဲဆောင်ရွက်ရပြီးတဲ့တာဝန်ထဲမှာတရားရုံးတက်တဲ့ခံရေးတရားလိုပြတက်တဲ့မရောက်ရအောင်ဆောင်ရွက်ရေးဒါရဲရဲအဓိကရေးကြီးသောတာဝန်ထဲမှာပါပါတယ်ဘာကြောင့်ရုံးနေမှာအမှုကြံ့ကြာနေသလဲတေခံဘက်တက်တဲ့စစ်တဲ့ခါ break shot ကဒီအလွန်မြန်ပါတယ်ဘာကြောင့်မြန်တယ်လဲဆိုတော့တက်တွေကတေခံဘက်ကပြတာဟုဆိုတော့မရရအောင်ကျွန်တော်တို့ကခေါ်ခိုင်းတယ်ပြေလိုဘက်တက်တွေရဲကထည့်ရတဲ့တက်တွေပေါ့ဗျာဥရရရှိတယ်အဲ့မှာသွားပြီးတော့ဆွဲချက်မတင်နိုင်တဲ့အစ်စ်နဲ့တစ်နေတာတွေကအများစုဖြစ်နေပါတယ်ရဲကတင်တဲ့အပိုင်းမှာဟုတ်ပါရဲကတင်တဲ့တက်တွေတက်တွေတွေခေါ်မပေးနိုင်တာအမှန်ကရဲရဲ့လုပ်ငန်းတာဝန်ကကိုယ်တိုင်တက်တွေခံမှုနဲ့တရားရုံးတရားလူပြတက်တွေရောက်ရရဲအဓိကတာဝန်အကြီးကြီးတဲ့တာဝန်ထဲမှာပါပါတယ်တရားရုံးဘက်ကလည်းရဲကိုထိမ့်သိမ့်ဖို့လည်းလိုပါတယ်ဘယ်လိုထိမ့်သိမ့်ရတယ်ဥမာမြို့နယ်တရားသူကြီးတာဝန်ရှိတဲ့လူခရိုင်တရားသူကြီးခရိုင်မှာမြို့နယ်နဲ့ခရိုင်မှာအကြီးဆုံးတရားသူကြီးရဒီဒူရဲအုပ်ကသူစုံတော့မှုလုပ်တယ်တက်တယ်မခေါ်ပေးနိုင်ဘူးဒလေးဖြစ်နေတယ်ဆိုရင်အဲ့ရဲနဲ့ပတ်သက်ရင်ကျွန်တော်တို့တရားရုံးတရားဆွဲတင်တဲ့အခါစာရွက်စာတမ်းဆိုပါပါတယ်ပစ္စည်းပါပါတယ်လူစုံရပါတယ်ပစ္စည်းဆိုတဲ့အထက်မှာခုနတက်တယ်ကပစ္စည်းဖြစ်လာတဲ့ဥစ္စာတွေပေါ့နော်စာရွက်စာတမ်းဆိုအမှုတွဲတစ်ခုလုံးပြည့်စုံအောင်ชาบุยปงซานชินชาบุยปงซานอคินเปมีปงปายอคินเปมีปงลูโซดะเนี่ยมาเลยเตคันส่งอ่ะบาเมโอเคนอกยีจี้เดตัตติปาบามาปายเตียตัตสันอคายเตียสุญุเนเตียตันตองลงอ่ะบาดากะเยโกญินเซ่ดาหมอบาคุณเยดิกะเอลุเมียนๆเนี่ยยะเสียเปียวอ่ะจนเจซุเนเยเนเตียยงนี่กะเยโกเปลี่ยนเท่ยามเลยเสียซะโตอ่ะเปียวซะเลยครับครับอะกูอ่ะบามาเปียวขึ้นนี่ดากะเยเนเตียยงนี่กะละบิ้นแฟ่ไล่จาดาผิดตัวละบะโลผิดตัวละเตียวรีซุมโมยีเปียวลุชิเสียเปียวนี่ดากะတရားရုံးတွေကအပြစ်မရှိသလိုဖြစ်နေတာပါရဲကြောက်ဖြစ်တယ်လို့ယူဆလို့ယူဆစရာတွေဖြစ်လာတယ်ဆိုတော့ဆရာအဲ့ဒါဘယ်လိုထင်လဲကျွန်တော်တို့အပေါ်ဘက်ကဒါတရားရုံးချုပ်တို့ဥပဒေချုပ်ရုံးတို့သူ့အပေါ်ဘက်ကဥပဒေလုံထုံးလုံးကြီးအပေါ်ဘက်ကညှိနှိုင်းဆောင်ရွက်တဲ့နေရာမှာကြတော့ကျွန်တော်တို့ကလုံထုံးလုံကြီးတွေဥပဒေတွေဒီဥစ္စာတွေနဲ့တိုင်းပြီးတော့အမှန်တိုင်းဖြစ်ပေါ်စေဖို့အတွက်ဆောင်ရွက်တာဒါပေမဲ့အဲ့ဒီဥစ္စာကိုအကောင့်ထဲပေါ်တာကအောက်ဖက်မှာရှိသောတရားရုံးတွေရဲစခန်းတွေကအကောင့်ထဲပေါ်နေကြတာဒီတော့အပေါ်ဘက်ကညွှန်အမိနဲ့ညွှန်ကြားချက်ရဲ့သဘောတရားတိုင်းအောက်ဖက်တီအကုန်လုံးဟာအင်လိုင်းမဖြစ်လာဘူးရဲတပ်ဖွဲ့ပြုတ်ပြင်ပြောင်းလဲဆိုတော့ရဲတပ်ဖွဲ့တစ်ခုတည်းပြုတ်ပြင်ပြောင်းလဲရမှာမဟုတ်ဘူးအဲ့တော့အမှုကြားတယ်ဆိုဘယ်လိုကြောင့်ကြားတာလဲရဲကြောင့်ကြားတာလားတရားဥပမာကြားတာလားအဲ့တော့ကျွန်တော်တို့ကရဲတွေကို pressure တွေပေးပြီးတော့တခါတည်းအကုန်လုံးကိုမြန်အောင်เนาะတချို့ဆိုလို့ရှိရင်ရဲတွေကညစ်တာတွေရှိပါတယ်တက်တေကန်သွားမဲ့ရဲတွေမှာရဲချင်းအတိုင်းကိုကျွန်တော်တို့ကမသွားဘူးပေါ့ဗျာငွေပေးမှပြီးတော့အောက်ခြေဘက်မှာအခုအချိန်ထိဖြစ်ပြနေတဲ့ဥစ္စာကရှင်းနေရဲ့ရဲရဲ့တရားသူကြီးရဲ့ပေါင်းစားတဲ့ပြဿနာပဲအားလုံးဒီတော့အမှုကိုအောက်ခြေဘက်မှာရဲကတက်တေကအထောက်ထားပြည်ဆောင်သည်ဖြစ်စေမပြည်ဆောင်သည်ဖြစ်စေသူ့ဟာနဲ့သူအကုန်လုံးလုပ်လိုက်တယ်အဲ့တော့ခုနကရှေ့တွေကလည်းဒီဥစ္စာတွေနဲ့အကုန်လုံးပေါင်းလိုက်တယ်ဘယ်ပုံမှတတ်စေအဲ့တရားသူကြီးကထုံနှံဘလောက်ချသည်ဆိုတဲ့ဥစ္စာဒီ package ပြဿနာဒီယနေ့ထက်တဲ့အောင်မြန်မာတရားစီရင်ရေးမှာရှိနေတယ်ကျေးဇူးတင်ပါတယ်ဆရာအခုတော့ဒီနေ့သတင်းပေးပို့ချက်နဲ့ဒီနေ့ခေါင်းစဉ်နဲ့ပတ်သက်တဲ့သတင်းပေးပို့ချက်ကိုကြည့်ပါမယ်နိုင်ငံတကာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးကိုကောင်းတဲ့ဖော်တဲ့နေရာမှာရဲတပ်ဖွဲ့ပြည်ပြင်ပြောင်းလဲရေးလုပ်ငန်းကအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေပါတယ်။ဒါကြောင့်ပဲမြန်မာနိုင်ငံမှာရဲလုပ်ငန်းပြည်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်အတွက်ဥရောပသမဂ္ဂရဲ့စီစဉ်ပတ်မှုရဲ့
ရဲတပ်ဖွဲ့ဝင်တွေကိုပြည်သူ့ဗဟိုပြုရဲလုံငယ်လူစုလူဝေထိန်းသိမ်းနေတဲ့နယ်မီဒီယာနဲ့လူမှုဖွဲ့စည်းတွေအားထိတွေ့ဆက်ဆံခြင်းစတဲ့တဲ့နယ်တွေကိုနှစ်ထောင်စတုံးခုနှစ်စက်တင်ဘာလကစတင်ပြီးပို့ချပေးခဲ့တဲ့အပြင်စီမံကိန်းအတွက်ဂျီရိုကိုဒရမန်၅တန်းအကုန်ကြခံပြီးဆောင်ရွက်ပေးနေပါတယ်ဒီစီမံကိန်းရတဲ့စိန်မြန်မာနိုင်ငံရဲဝန်ထမ်းပေါင်း၄000ကျော်ကိုတနင်္လာနေ့
မရှိသေးတာတွေ့ရပါတယ်ဥမာပေးရရင်ရိုက်တာတင်းထောင်နှစ်ယောက်ကိုနိုင်ငံတော်လှုပ်ဝက်ချက်ဥပဒေနဲ့ဖမ်းဆီးပြီးတရားစွဲဆိုတဲ့အမှုမှာတရားလိုရဲတပ်ဖွဲ့ကတင်သွင်းတဲ့တပ်သေးတွေထဲကဒူရဲမှုမိုးရနိုင်ကဘာလုံးအပါဝင်တင်းထောင်နှစ်ယောက်ကိုမြန်မာနိုင်ငံရဲတပ်ဖွဲ့ကထောင်ချောက်ဆင်ဖမ်းဆီးခဲ့တဲ့အကြောင်းတရားရုံးမှာထွက်ဆိုခဲ့တဲ့ဖြစ်မှာလက်တော်မှာဆိုရင်လည်းဒီလိုတော့ဒီလိုပါဖတ်တင်ထားတဲ့ Western Hay အမည်ရှိတဲ့ပုဂ္ဂလိကမူဂျိုကျောင်းမှာကျောင်းတက်နေတဲ့အသက်၃နှစ်အရွယ်မိန်းကလေးငယ်တဦးဟာမေလ၁၇ရက်နေ့ကလိင်အကျန်းဖက်ခံခဲ့ရတဲ့မိခင်ကိုယ်တိုင်ကတက်ဆိုင်ရာရဲစခန်းမှာလာရောက်အမှုဖွင့်လင့်တိုင်ကြားခဲ့ပါတယ်။ဒါပေမဲ့တက်ဆိုင်ရာရဲစခန်းကဒီအမှုပေါ်ကင်တွယ်တဲ့နေရာမှာလိုအပ်ချက်တွေရှိကြတာကြောင့်ဝေဖန်မှုတွေရှိနေပါတယ်။ဒီဖြစ်စဉ်တွေကြောင့်မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့စွမ်းဆောင်ရည်အပေါ်မှာမိကွန်းထုတ်စရာတွေရှိလာပါတယ်။အရက်ဘက်အဖွဲ့အစည်းဖြစ်တဲ့ People Alliance for Credible Election ကအဖွဲ့အစည်းတွေအပေါ်လူထုရဲ့ယုံကြည်မှုနဲ့ပတ်သက်ပြီးမကြာသေးခင်ကသူတင်နာပြုလုပ်ထားတဲ့အချက်အလက်တွေအရမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့အနေအထားကနှုတ်လက္ခဏာပြနေပါတယ်ခင်ဗျ။